ตาดนาโดนี่นัทเท้างาอย่างาเสกุนี่ก็สาธิกริท่องต้องอย่างคนเสกคนคุณนี่ดูเรื่องราวิจารชาวเย่นัทเท้าสัจฉคุณนี่เฟบรุวารีละนัสเสกุเย่ยังคนใดที่ตาชีไล่ตาอย่างประเดิมปริยดิสาธิไน อาลุงชันตายาเสรีเชตมะมันดะด้วยเวเสียงเจ็บบาปจิโลอดีประดามีผิวเส้นเมตตาออกซิเจนเฟตัดยาเจตมะปูซาอัจฉริยะเวไหนหัวใจอดอบาวเดนนายาวเนลูบวะจาวเตียดีธนาโด ทีนี้จะมาดูเป็นข้านาโกชิบุโนะเด็กชินอมยาพิยาอิมากรุณาโกงโกอายุมิวกาติจูเฟสโซอันโดวันนั้นปนามะอาดิดะกาถาโกยุสุปุโจจิมพิสัตย์เนียยาอ๋อโยกับบะกอดีฮิบิยาเบมิยังกาลังกรุณโดดีดูกระนี้ เครื่องกระโดดโลกาหิดายานาโทนโมมากรุณิกาตาตาโยนาโทวินิยามยาสวาตัดวาอิฉันตาสีบาลุลาดาวดากงบังคาเดพิณาธามีญาจินสินโดมยาพยาดี กบกอดีฮิบิกรีกบะเยด้วยดินชาดูพี่นอเลอาเบมียันยิ่งด้วยใจจะพบยาจึงงามสวรรค์ในมาโดกาลังเลียดินชีตินีกบะสีจารุกาลบัลโลโลกาฮิดายาตัดดาโลกาอีจูสีวะโลงาอดีตเกิดรานิอุสาเดชเลอิงา มิดาจิมาตมิดานินเดชาเสนิสุญญีหูเจดีท้าเวงาด้วยสุลุงเขยโนมุโรโกตรงโดพยาพิยันยิ่งดันจูโกอาทุโดมุยาดิพิบิเคระเลชิมยันโลอาเดสงเลยนโลเสวังกุโรอิเปมันยันโนกระโดบวัดดานันจิพมยาสวายอดมุเกยชาลีวี มหากรุณิกันตัดเดวามยาเยวดาเกตุตนาชิกิมหากรุณาเสมเสดมุโตตัดนาตัดวินิยามยาสวาตัดวาอิฉันนาสีบาลุลาดาวดากงบังคาเดพิณาธามีญาทุสินโดมยาพยาอา นโมยุติปยองปยองมังโกลิโอยิกรอยุจูสิกโคจินติอัตุเบเวดูเซนสิมะตุยพิปาสีเดดีอะบาวอะตินนะยาวเนลุบวะ พอยิ่งเราดูลูลอกะยาวลาเด็กขามาอบาวเดนฮะยิ่งชิสมัยพิเศษบุรุษยาสวาก็มิงลาตูดามาอบาวเดนเนสับปีโรฮจ้าสมากระดาพิลูลูลอกะลูบวามาอบาวเดนสุระเนี่ยเอาเทเวศีเดเดียวกับพาละเดียวกับปันนิดะ อดีตปัญญาไม่ใช่เรื่องลูกาเดียวอดีตปัญญาใช่เรื่องเดียวอดีตปัญญาไม่ใช่ทุกเช่นพิจารณาสังฆาจันทร์สีธรรมะจันทร์สีพิจารณาสังฆาแล้วทำไมเราดีฮะอาลุอมาอยู่นี่พิเศษปัญญาเกิดไม่ได้ปกุลูลกามาปัญญาเกิดไม่ได้ลูอาลุงูพาลาลูกคอ ทุบาลาสุดีมาอดีตปัญญาเกิดไม่ถูกกฎยินยอมนับเช่นนั้นจังอดีตปัญญาเกิดไม่ได้เช่นมามาอยู่ด้วยดอจีมามาอยู่เปียวโซจี
Mama yuen piu lo chien su ra reo sattai lo ni de pongku jama. Duri garo, du se ai tama jama phala lo ti jara. Todo le, adipinya mashi de lu mandam ya ha. Se gu chan si miya le lue ma ra ve, piora su ra re le lue ma ra ve, lo ta kai na re le lue ma ra ve. Da jamu, adipinya mashi mu ha di ka cha. ဖွေးရတဲ့လူဘွားရောက်လာလို့ရှင်ဘာလားဆိုတဲ့အပေါင်းအသင်းနဲ့လဲကြုံရင်ကြုံရမှာပဲပဏိတာဆိုတဲ့ပညာရှိတဲ့ပုဂ္ဂိုလ်ပဏိတာဆိုတဲ့ပုဂ္ဂိုလ်ကြတော့အရာခတ်သိမ်းဟာပညာနဲ့ပဲဆင်ခြင်သုံးသပ်လို့ရှိပညာနဲ့ပဲလောကိုင်ပြောဆိုတာဖြစ်လို့အပြောဆိုကလည်းပညာရှိတယ်တွေးကြံမှုကလည်းပညာနဲ့တွေးကြံတာဖြစ်တယ်အလောကိုင်ကလည်း ပညာနဲ့လောကိုင်းနာဖြစ်လို့ထိုပုဂ္ဂိုလ်နှစ်ယောက်ရဲ့ခြားနာခြင်းအလွန်ကွာခြားတယ်ပေါ့ဒါကြောင့်မို့လူဘဝရောက်လာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာအပေါင်းအသင်းကိုများစွာတတိထားကြရဖြစ်တယ်ပေါ့မိမိကိုယ်တိုင်ကလည်းအပေါင်းအသင်းမမှားဖို့တတိထားရတယ်လို့မိမိကိုယ်တိုင်လည်းပဲအဲ့ဒီပုဂ္ဂိုလ်နှစ်ယောက်ထဲမှာဘာလဆိုတဲ့ပုဂ္ဂိုလ်မျိုးစားမဖြစ်ဖို့တတိထားကြရမှာဖြစ်တယ်ဒါကြောင့်မို့လူဘဝရောက်လာပြီဆိုလို့ရှင်မိဘဆရာသမားတွေကတွင်တင်ကြတယ်ဆုံးမကြတွင်တင်ပြန်တာဆုံးမမှုကိုအကြောင်းပြုပြီးတော့လောကလူတွေဟာအသိပညာတွေကိုရရှိလာမြတ်စွာဘုရားသခင်ကိုတော်မြတ်ကဘာလဆိုတဲ့စကလုံးနဲ့ပဏိတဆိုတဲ့စကလုံး ဒီနှစ်ခုနဲ့လူလောကရောက်လာတဲ့ပုဂ္ဂိုလ်တွေဆုံတွေ့နိုင်တဲ့လူနှစ်ယောက်ကိုရှင်းလင်းဖော်ပြတော့မူခဲ့တာဖြစ်တယ်ဟုတ်ဘာလဆိုတာကိုဒီစကလုံးကိုတုံးလိုက်သဖြင့်ဘာလဆိုတဲ့စကလုံးရဲ့အဓိပ္ပာယ်မြန်မာလူမျိုးတွေကတော့လူမိုက်လူပြန်လိုက်တဲ့အခါမှာအရက်ထဲမှာခိုးဆူတိုက်ခိုက်လူယူနေတဲ့လူကိုသာလဲ ဘာလာလို့ဒီလိုသွားတွေးမိကုန်တယ်တော်တော်လဲဘာလာဆိုဒီမှာအသိပညာခင်မဲ့တဲ့ပုဂ္ဂိုလ်ပဲဆိုလိုတယ်လို့ဆိုတာအရင်ကြကြမှတ်ကြဖို့လိုတယ်ဒါကြောင့်မို့ဘာလာဆိုတဲ့စကားလုံးကိုဖွင့်ဆိုတဲ့အခါမှာသူကဘလန္တိအတ္တတန္တိ ပါလာဘလန္တိအတ္တတန္တိဆိုတာအသက်ရှူယုံရှူထက်တယ်လောကလူတွေဟာအသက်တော်ရှူကြတာကြီးပဲလူပွားရောက်လာလို့ရှင်အသက်ရှူတယ်အသက်ရှူတာတဲ့ဘာမှမပိုဘူးဆိုတဲ့အဓိပ္ပာယ်အတ္တတိတာပတ္တတိတာမတ္တေနစီဝန္တိအသက်ရှူနေယုံများဖြင့်အသက်ရှင်းနေတဲ့ပုဂ္ဂိုလ် ဘာပညာမှမရှိဘူးဆိုတဲ့ပုဂ္ဂိုလ်မျိုးနာပညာဇီဝိတေနဇီဝိတံအသိပညာနဲ့အသက်ရှင်တာမဟုတ်ဘူးအသိပညာခင်းမဲ့ပြီးတော့အသက်ရှူယုံရှူထက်တဲ့ပုဂ္ဂိုလ်မျိုးဘာလားလို့ဒီလိုဖွင့်ဆိုအဲ့ဒီအဓိပ္ပာယ်ကဘာလားဆိုတာခိုးဆူတိုက်ခိုက်နေတဲ့ပုဂ္ဂိုလ်ယဉ်ညွမ်းတာမဟုတ်ဘူးဒုစရိုက်သမားကိုယဉ်ညွမ်းတာမဟုတ်ဘူး ပလန္တိအတ္တတပတ္တတမတ္တေနဇီဝန္တိတိပါလာအသက်ရှူယုံရှက်ယုံလေးနဲ့အသက်ရှင်ပညာလုံးဝမရှိဘူးဆိုတဲ့ပုဂ္ဂိုလ်မျိုးပါလာလို့ခေါ်တယ်အဲ့ဒီတဲ့ပိုးလာတဲ့အဓိပ္ပာယ်ကြတော့ဒွေအတ္ထေလူနန္တိစိန္နန္တိတိပါလာပါလာရဲ့အဓိပ္ပာယ်ကိုနောက်တစ်ခုစဉ်းစားတဲ့အခါ ဘာဆိုတာနှစ်ခုလို့အဓိပ္ပာယ်ရလဆိုတာဖြည့်စည်းတယ်နှမျိုးသောအကျိုးတရားကိုဖြည့်စည်းတဲ့ပုဂ္ဂိုလ်ဘာလို့ခေါ်တယ်လူဘဝရလာတဲ့ဆိုရင်မျက်မှောက်ဘဝအကျိုးကတစ်မျိုးတမလွန်ဘဝမှာရနိုင်တဲ့အကျိုးကတစ်မျိုးနောက်တစ်ခါမိမိကိုယ်တိုင်ရဲ့အကျိုးကတစ်မျိုးတစ်ဖက်သားရဲ့အကျိုးကတစ်မျိုးဟောအကျိုးနှမျိုးကိုချိုးသူ့ချိုး
เนี่ยมาบัวเยอะจูน้ำบัวเยอะจูเอริอจูน้ำมิวลงูเพี้ยสีเปียดเดือดบาลาลูกคนเลยแต่ที่เป็นเด็กคนเนาะเอพี่เนี่ยแม่วิสุลุเชนเนาะที่ว่าจูเลยเพี้ยสีมาเวน้ำบัวจูเลยเพี้ยสีมาเวมีบีกูเรย์เยอะจูเลยเพี้ยสีมาเวแต่เพื่อตายเยอะจูเพี้ยสีมาเว เอริลูกาวโยชันดาจูนนิมโยกูพิสิทธะเดบุกุมโยบาลาลูกคนพอนอกจากคือจารอบาลาสุระบาวเบียวระดงสุดุยอันนั้นที่ลันติกันนั้นที่ที่บาลาที่ได้เวจารบาลาสุระปุกุฮาร์อจูเมนิมโยกูยายุทธะเดบุกุ มีมีจูเมตุระวายะจูเมจูเมสุระก้อนยูชันนารีมีชิวโซจูรีมีมีเย่มะก้อนเนจูเดฟเฮดายะมะก้อนเนจูเยมอบัวมามะก้อนเนจูเดมลอมบัวมามะก้อนเนจูสุระเอริจูนนิมิวลงกุดายายุทธะเดบุกุมิวบาลาลูกคนเลยเอาบาลาเอ๋ดีเวียไม่ได้มาเชนเลยเนี่ยบ่ นัมมัติกะปัญญาไม่ใช่ปุกุบาละนัมมันนี่จ้ะปัญญาไม่ใช่ลูกก้าวโยชันนารีกูพิสิทธะเดปุกุบาละนัมมันต้องจัดปัญญาไม่ใช่ดีด้วยจ้ะโซจูนัมโยกูยายุเดปุกุดีบาละลูกศิษย์เอร้องกูดีเซนเนี่ยมาป้าอ๋อพ่ออีรุดุดิจูซ่าเป็นปงเป็นนิจูซ่ายามเลยสุ ลูกว่ายาวลาวีสโลชินเสียกองตมากองตอนเชิงกายไม่มีกองผ่ากองตอนเชิงกับอยู่อดีตปัญญายาวชิวใจเงินเสียจ้าเสียสุราลูกกุมยินเนกุปปะวันจึงหัวชีวิตอดีตปัญญาสิบวันไหมกุปปะวันจะมาสิเดตั้มลานิจาวโนบิลสิบวันอัตวามิลูสุรา เพราะว่ามาเวลาเรียกปัญญาตั้งหลายเรื่องสุดเดียวมาไม่ใช่หรือถ้าจะมุมีบาสเซมิโอเรียกเสียกองกองจองกองกองชาบีโรท่านนี่จ้าไม่ใช่บาปเพี้ยนเลยบาลับไม่ใช่เอาโน้ตมาไม่ใช่เออบาลับสุดเลยปุ๊กมีว่าแต่ชีวิตของชุดนั้นเป็นที่ปัญญาเก่งไม่ได้ได้มาเก่า โซจูนมิวโกงจูนมิวพิสิทธะบีโซจูนมิวยายุทธะเดชสุตุเยบัวฮะกองซาลาบุเชนีตะคุมิชิบุเอร่าโลกาจิมาลูอุยตามองคนเดาชีเดคเนคิโลโมยามานังมาตามองชาวเสชีเดยามาลูมิโอริดเรมาบยามานังกันดาริดเรมาบคุ้ยจิไลโลชิ นายเอาไปสิเดี๋ยวลูกเบี้ยวลูกยาบาลาสุเรปุกุอัตยาวดีโอสุกัดโอสุเวอดีตปัญญาไม่ใช่กูแต่ชีวิตของชุดนั้นเดตโตโมกาวโยชันนารีกูพิสิทธะเดโซจูรีกูยายุทธะเดสุเรดีลูกปุกุมิโอรีกูเลยลูกโลกะยาวลาลูกศิษย์ทรงด้วยจงด้วยใจมาพิสิทธะมาพิสิทธะลูกศิษย์ลูสุระ โซไซตี้เนี่ยเนี่ยอะไรตัวเดียวเสนาจิไรเลยลูกว่ามวยลาเรสุกเรกะนั่นมันติอเมริเนฟีเนี่ยยินดีมาเอริอเมริฟีสุราฮาเลเวบาลับเชื่อเชื่อเชื่อแม่ปนิดาเชื่อเชื่อเชื่อเปล่าลูกยามีบาเวแม่ลูกอดีตปัญญาไม่ใช่เลยมีบาส่วนยิ่งบาลับอดีตปัญญาใช่เลยมีบามาปนิดากันจะมาจูบีลูก บาละอันตรายวันนี้ยาวตัวเลยลู่เดียวเย่เชนีเรคือโลกามาดูเทฟูลามชิวผมว่ายัดที่บูดเอาไม่ได้จูซาบีดีเลยพวกกูมีเรื่องเลยโลกายิมาชีดอีกันจะมาปีเลยลูกกูยาวชีดอะไรมีด้าสูดอเมียอะไรเป็นยาชีดพี่อะไรเป็นยาชีดอดีตเป็นยาเนี่ยแต่มวยเด็กมีบ้าเย่เอ็มมายาวอะไร ลูดาเดียวกันเราการเก่าในลูกเดียว
မင်္ဂလာတော့မှာမြတ်စွာဘုရားကအတိဝနာသဗ္ဗလနံပဏိတံနေသတိဝနာဘာလနဲ့ဆက်ဆံပေါင်းသင်းပြီးတော့မနေနဲ့ပဏိတံနဲ့ဆက်ဆံပေါင်းသင်းနေရမယ်လို့ဒီလိုဆိုတာပေါ့အဲ့လိုဆိုတဲ့အခါမှာကံကြမ္မာကအကျိုးပေးသည့်အတွက်ကြောင့်ဘာလမှာရောက်လာပြီဆိုလို့ရှိရင်မဆက်ဆံရင်လို့လည်းမရဘူးမပေါင်းသင်းရင်လို့လည်းမရဘူး ဘာလအတိုင်းဝိုင်းရောက်သွားတဲ့ပုဂ္ဂိုလ်ကတော့ကံဆိုးတာပဲမင်္ဂလာဆိုတဲ့ကြီးပွားတုတ်တက်မှုဆိုးရွားမရနိုင်တော့ဘူးမင်္ဂလာဆိုတာဘာကိုပြောတာတုံးလို့ဆိုရင်အဋ္ဌိကာရဏကြီးပွားတုတ်တက်တဲ့အကြောင်းတစ်ခုတဗ္ဗတံပတ္တိကာရဏလောကကြီးမှာပြည့်စုံအောင်မြင်ဖို့အတွက်အကြောင်းတရားလို့ဒီလိုဆိုလို့တယ် အဲ့တော့လူလောကရောက်လာတဲ့ပုဂ္ဂိုလ်တွေမှာအပေါင်းအသင်းကစတင်လာတာပဲဖြစ်တယ်လူ့ဘဝမှာကြီးပွားတုတ်တက်ဖို့ဆိုတဲ့နေရာမှာမင်္ဂနဲ့အပေါင်းအသင်းကိုမင်္ဂနဲ့ပတ်ဝန်းကျင်ကိုရောက်ဖို့အမှန်တမ်းအရေးကြီးဘာလအတိုင်းဝိုင်းဘာလပတ်ဝန်းကျင်နဲ့ရောက်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ကြီးပွားတုတ်တက်မှုကမျှော်လင့်စရာမဟုတ်တော့ဘူးပဏိတအတိုင်းဝိုင်းနဲ့ရောက်လာပြီဆ
ลูกบัวฮะแต่เส้นเนี่ยแต่เส้นเนี่ยตัวเนี่ยในทางมีอยู่ยาวไหนดากาโร่กันจมากะผันดีไล่ดีด้วยเจ้าผาละมีดาสุเรยาวตัวผันดีจ้ามีดาสุเรยาวตัวเลยรู้นึกไม่รู้สิแต่ก็มีมีก็ได้อยู่สี่ล้านลูกอดีตเนี่ยในสิบวันเท่าไรเนี่ยข้ามาจ้ากูกูเรียนยุ่ยเฉยไปหรอกบางเดือนอะไรบางเดือนสุราสีดี กันจะมาก็ปีละหมดไปเลยกูก็เรียนยุ่ยเฉยบางเดือนอะไรลูกกูก็เรียนก็ไม่สวยพี่ปีละบางเดือนเนี่ยบางเดือนเนี่ยอะไรจีไรแต่ช่วงบางเดือนก็ผ่านละแต่ช่วงบางเดือนก็ปนิดาเอ้แต่ช่วงลูกอ่ะที่เป็นยาอันเนี่ยที่เป็นยาไม่ใช่กูไม่ใช่ที่ด้วยเจ้าจันทร์ด้วยอะไรมาอยู่ เปียวสุราเลยมาอยู่โลกไอ้มือว่าเลยมาอยู่นิพพิตเอ้ยจะชอบปุ๊กูจ้ารอที่เป็นยาสิ่งที่ด้วยจ้าจันทร์ด้วยเดียร์เลยเว้ยมังกรเนี่ยก้ามมันเนี่ยเปียวสุดเดียร์เลยมังกรเนี่ยก้ามมันเนี่ยปิโลเดียร์เลยมังกรเนี่ยก้ามมันเนี่ยสุดเลยอันนี้จ้าไอ้เราลุล้อกามาอ่ะด้วยจังอาสาบีโร่มังกรมาเปียวสุมังกรบีโลกมังกรบี ไอ้เรื่องปุ๊กูเนี่ยป้อมีเนี่ยปุ๊กูตาเนี่ยจีบว่าตัวเดิมมือสุดพี่ไหนเนี่ยเราเยอะสอบยาเย่ดีเมงลาตัวเดิมมาลาเนี่ยพาลาเนี่ยปนิดาสอลองลีเนตเอ๋ลูกทุกอย่างปนิดาสุเรปุ๊กัวยายามาอดีตปีนี้เนี่ยสิ่งนี้สิ่งนั้นได้อดีตปีนี้เนี่ยแต่มวยเลยไอ้เรื่องปุ๊กูจันทร์ด้วยเนี่ยอดีตปีนี้เนี่ยด้วยเลย เปียวสูงเลยที่ปัญญาเนี่ยเปียวสูงเลยเปียวลงเลยที่ปัญญาเนี่ยเปียวเลยถ้าจะบอกตัวเนี่ยส่งตัวเองตัวปัญญาเอาบางเดือนลูกเชี่ยจีบวัดตัวเชี่ยเจ้าไหมตาบัดตาบัดติการนาหงดิการนาจีบวัดตัวเดชเชี่ยเจ้าเอริจีบวัดตัวเดชไหนเนี่ยเจ้าเดียกูเป็นเมงลาลูกที่รู้เปล่าถ้าจะบอกพูดยืดเรื่อยเมงลาสุดเรื่องลงกู ดูไรใจเนี่ยจะเอาเลยแต่แกเมื่อไงสิกูกูเรียนยาวโจซาอัตุบุรุษนวดโจซาอัตุมาตาเลยแต่แกเมื่อไงสิยาบีรอเพราะว่ามาอมยันจีบว่ามุยานในเนี่ยแล้วบอกว่ากูอมยันจีบว่ามุยาบุตรเอาบางเดือนหันนั่นไม่ติดทับเสร็จที่จะคุยเรื่องเนี่ยล้าลุ่มหัวฟูบางเดือนจะคุยเรื่องเนี่ยหัวฟู มีมีกูไรมาสิ่งสิ่งใดเดียร์ยี่เช่นนี้สุราเลยเสียดีเอริมีมีกูไรมาสิ่งสิ่งใดเดียร์ยี่เช่นมีอะไรเสียมาลูสุราจีบว่าอัตโนัยโน้นเซนจีบว่าตัวเด่นในสามมิชิวเอร์ลูล้อกามาจีบว่าตัวเด่นผู้สุราก็มีอะไรศึกษาหนาเรียนโจซาอัตโนเดลงลาวิริยาเรียนสิทธะจังไคมูเรียนอดีตปีนี้สิมูเรียนจีบว่าตัวเด่นเช่นเจ้าไม่ผิด
Abong deha, balane panita, neo teda, shide, yolo ya. Do ye blow yam ya? Osu quala mesoin, bala, osune, panita, osu, dinakuda shi. Bala osune bonde mide, boguha. The fifth year, ninja, babi, no son sierra gana joa. Panita osune. Bonde mide, boguria. The fifth year, do that, mu, the fool's hound one, nanyara, she did. That's how the other gang got on yanga. Pala ne panita. Pala ye lekana, a matta. Panita, soraye lekana, a mattaru. Quay quay piavia, tisay nonga, soma ora, beta rashi. Don't say indita, say indeed. Kaun yu chanda go, mapshi say nine. Chansi mu, chansi. Do vadi da vadi. Abjima can be, call you chanahu. Abjim can be, call you chanahu. Pin naimu, machine, sagamu, pure. Toketa kamakari. Mamangane, loyantigu, lote, sure, bogoa. Pala lo. Pala ye, inga lekana. Amata, tom you, yes of you. Pala sura vlulok diyam le suy. Makaune chansi go chandu, makaune sakago pyodu, makaune loku, loku, lo, ti inga tochene, tamma pido, pala luta. Ero makaumu sura saka, pale, kumachai lu, makauna, dilo maho fu. Tu chansi laita, kupia sibu, tapeta pia sibu. Tu pyo lai te sa ka ha le me. Ko go thi kai ni na se vu. Ta pa ta go thi kai ni na se vu. Ko lo lai te lo ha le me. Ko go thi kai ni na se re. Tu ra ba go le thi kai ni na se re. Na u lo ndwe. Chu pya pya si ta te. Aya de go. Tui to chan si pyo so pyo lo te po go lo. Tui to so re nya sa pya. Ta ka panita so re. Pya nya si so ra. Palo diya. Melodia, tu badita, badi, tu saintita, sainti. Kondo chansiu, chansi tate, tu badita, badi, kondo sagavu, so tate, tu keta, kamakari, kondo logo, lodi. E kaune sura, bahu biorale. Tu chansi the miadi, tu dwelle kaunzare, tu mia dwelle chupchetun. Tu piore sagadi, tu dwelle, kaunyu chana yasi re, tfenari dwelle, kaunyu chana yasi. Tu lote, loti, tu dwelle, kaunyu chana yasi re, tfenari, kaunyu chana yasi re, lu. Eram yu, kaune, lu piore. Erlu, pala ne, panitasa, lokama, alon ten share, anitara kushi, oh. Eri, alon ten share, anitashi de, bokuri. Poyiru lubwa yala re kama. Abong atin tui lo shi. Hori na uda shi. Eri na ure ga mimiru ye hawa ma. Shwe che biro mimiru kurai. Chipwa dode mu dwe. Panita sore bogo. Shendwe biro lolo me netai me. Tu ye somari lakha me. Tu ye chiangong nyangong ni uju me su. Dibogo chipwa dode dwe. Niya de dara suvazo doja bi omye nine niya mahodole abong ting kong lushin luloka chibo do de doja rashi doyu asanevoka muido leve bandita lu kore dibinya shire bugune bontin sasayalu to bugu tama kong yu chanari u yasi nine a chin ni kong ni u yasi bi Chipwa to de dwara, nyaji veshita. Pamabye male, nyaswa shita. Seyakong tamakong, mikong, suikong, sura, te yeji. Yama tamai ma tin share. Take tu yekong ki, tin share. Panula situ jiro sura.
ကပင်းဆိုတဲ့တောရွာလေးကမွေးဖွားတဲ့ပုဂ္ဂိုလ်ဖြစ်တယ်တောရွာထဲမှာမွေးဖွားတော်လည်းပဲအဲ့ဒီတောရွာမှာရှိတဲ့ဆရာတော်သမတော်ကြီးတွေရဲ့ဆုံးမကိုရတယ်မိဘကမိကောင်းဖကောင်းတွေရဲ့ဆုံးမတွေကိုရတယ်အဲ့ဒီကနေတဆင့်နန်းတွင်ရောက်ပြီးတော့ပညာရှိတွေနဲ့ပေါင်းလိုက်ဆက်ဆံလိုက်ရတဲ့ဖြင့်ပညာအကြီးချင်းတွေဟာတစားတစားနဲ့တိုးတက်ပြီးတော့နောက်ဆုံးမှာ ဘာကြီးတော့ခဲ့မှာနာမည်အကြီးဆုံးစစ်ဘုံချုပ်ကြီးအဖြစ်ရောက်ရှိသွားတယ်တောသားပေမဲ့လို့မြန်မာသမိုင်းမှာပညာရှိသူတော်ကောင်းတွေနဲ့ပေါင်းပြီးတော့အထက်တန်းရောက်သွားတဲ့ပုဂ္ဂိုလ်တွေများတယ်တန်ဃာတော်တွေထဲမှာကြည့်မယ်ဆိုလို့ရှင်မြို့သားဆရာတော်ကြီးတွေဆိုအမတမ်းရှာမရှိဘူးတော့မဟုတ်နဲ့ တော်ရွာစနေဘုတ်တွေမှာမွေးဖွားတဲ့တန်ဃာတွေကပဲများတယ်အဲ့ဒီတန်ဃာတွေဟာလည်းပဲဆရာကောင်းသမားကောင်းတွေမိကောင်းဆွေကောင်းတွေရဲ့အကူအညီအဆောင်အအုံရသွားလို့ရှင်နိုင်ငံကျော်သွားတဲ့ဆရာတော်သမတော်ကြီးတွေဖြစ်သွားအဲ့တော့ပညာရှိသူတော်ကောင်းတဲ့ ပန္တိတဆိုတဲ့ပုဂ္ဂိုလ်မျိုးနဲ့ပေါင်းပြီးဖို့ဆိုတာမှန်မှန်အရေးကြီးဆိုပါစို့တန်တရားထဲမှာရောက်နေချတဲ့ပုဂ္ဂိုလ်တွေကြည့်မြတ်စွာဘုရားပွင့်တဲ့အချိန်မှာမြတ်စွာဘုရားနဲ့ဆုံတွေ့ရမှုကြောင့်တန်တရားဘုရားကလွတ်ကင်းသွားတဲ့ပုဂ္ဂိုလ်တွေကမြောက်များစွာရှိတယ်ဆိုပါစို့တောကကြောင့်အယုဒေမဘုရားရောက်သွားတဲ့ပဒါစာရာ ဟောမြတ်စွာဘုရားဆိုတဲ့ပဏိတနဲ့တွေ့လိုက်တဲ့အတွက်ကြောင့်ရှင်ထဲမှာပူလောင်နေတဲ့တောကတွေအယုဒေဘဝရောက်ပြီးတော့သူ့ဘဝကိုမေ့သွားပြီးအဝတ်မကတ်လက်လက်သွားလာနေတဲ့အယုမဘဝဟာအယုမဘဝပြန်လဲတတိယပြီးအယုမဘဝကနေလွတ်မြောက်ပြီးတရားသူတရားမြတ်ရတယ်သာသနာတော်မှာ ဝိနည်းကျမ်းကအရာမှာအမျိုးသမီးတွေတဲကထူးချွန်ထက်မြက်တဲ့အမျိုးသမီးတူဘိက္ခုနီမတူဦးဖြစ်ဖြစ်မြတ်စွာဘုရားရဲ့သမီးတော်တွေထဲမှာထင်ရှားခဲ့တာတကယ်တော့သူဟာတသက်ခါအောင်ယူသွားတာပဲဖြစ်တယ်အကယ်၍သာမြတ်စွာဘုရားဆိုတဲ့ပန္တိတနဲ့မဆုံမီဘူးဆိုလို့ရှင်သူ့ဘဝဟာမြည်မြဆိုးဝါးသွားနိုင်တယ်ဆိုတာစဉ်းစားတာကြည့်ပါ အဲ့တော့မြတ်စွာဘုရားနဲ့တွေ့လိုက်ရသည့်အတွက်ကြောင့်ကြီးမားတဲ့ကြိုးကျေးဇူးရရှိကြတာဖြစ်တယ်။မြတ်စွာဘုရားနဲ့မတွေ့လိုက်ရလို့လွဲချော်သွားတဲ့ပုဂ္ဂိုလ်တွေဟာဘလောက်ပဲထူးချွန်ထက်မြက်တဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်မြတ်စွာဘုရားနဲ့မဆုံလိုက်ရလို့လွဲချော်သွားတယ်၊စုကြီးလက်ကြီးတွေကနေလွဲချော်သွားတယ်၊တရားသူတရားမြတ်ကလွဲချော်သွားတဲ့ပုဂ္ဂိုလ်တွေဆိုတာရှိ ရသော်ဘုရားသခင်ကိုရောမြတ်ရဲ့အလောင်းတောထွက်လာတဲ့အခါမြတ်စွာဘုရားဟာဆရာကောင်းသမားကောင်းတွေရှာကြည့်တယ်ဘုရားအလောင်းအနေနဲ့ရှာလိုက်တဲ့အခါအဲ့ဒီခေတ်ကနာမည်ကြီးသမထချင်းစဉ်ကိုကျင့်ကြံကြိုးကိုအားထုတ်လို့ပေါ့ရောက်နေတဲ့အာလာရကာလမဆိုတဲ့ယသိကြီးနဲ့တွေ့တယ်တွေ့ပြီးသူ့စီကသမထချင်းစဉ်နိစနစ်တွေကိုသင်ယူမှတ်သားတယ်အလွတ်ရအောင်ကြိုးစား သူဟာဘယ်အဆင့်ထီအောင်ရောက်တုံးဆိုရင်ဇန်တရားနဲ့ပြောမယ်ဆိုရင်80ပေါက်တယ်ဘုပ္ပဇန်4ပါးအရူပဇန်4ပါးနဲ့ပြောရင်သူဟာ80ထိပေါက်ရောက်တဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီလို80ထီအောင်ပေါက်ရောက်တာဒီလိုပုဂ္ဂိုလ်စီဖျားလောင်းချင်းကပ်ပြီးတော့သူ့ရဲ့ခြင်းစဉ်ကိုကျင့်လိုက်တာအလွယ်တကူနဲ့အောင်မြင်ပေါက်ရောက်ခဲ့ဘူးတယ်နောက်တစ်ခါ 80ထီအောင်ပေါက်ရောက်တဲ့ပုဂ္ဂိုလ်ရာမဆိုတဲ့ဆရာကြီးက80ထီအောင်ပေါက်တယ်သူ့ရဲ့တပည့်ဥဒကရာမပုဒ္ဒ80ထီမပေါက်သေးဘူးသူ့နဲ့သူနဲ့တွေ့တဲ့အခါသူ့ဆရာကြီးပေါက်ရောက်တဲ့တမထချင်းစဉ်80ကိုသူကရှင်းလင်းပြနိုင်တာဖြစ်လို့သူ့ဆရာ80ထီအောင်သင်ယူပြီးကျင့်ကြံကြိုးကိုအားထုတ်လိုက်တာ ဖျားလောင်းက80ထီအောင်ပေါက်ရောက်သွားတယ်အဲ့ဒီပုဂ္ဂိုလ်တွေ
Alara galama yadeji yo, udaka rama bodha yadeji yo. Eri keka, tete che. Take the meta chasing, omi and biro. Dave lanzong lo. Shusa biro. Take down. Pinya shi jiri, chicket. Dodo. Yaswabia, lauha, chone balo, dogra seria, chimbi. Taba chimbi, loma chite come. Bimi kuwa, a chindaku, yu chibi. We better not chasing or chin idea come, huh? Two chari, radomanyan, dam yu danyan, or yu yashibi, fiapsa do yapa. Turu tide, sinide, John Londoire, yaswabia. Dajamo, loco de ras. Loka ascended it, Jodware. Through the Loka de Mada she. Loka de Ma to take Yaldo Leve, Loka who Jolombi, Tuane, same you through Miaujahu. Logodra so de Mepu Neva and Singu Yadwareka. Yes of Yadiki Guramiaga. Pinya Temjede, Alararu, Kalamaru, Udaga Rama Pudaru. The Yahoo Sensareka. Alara Kalamaga, they are home, Lu, Jandri, and Niga, Jandrilai, Coniello, Sobido, they sold on. Udaga Rama Bodaga, Danyata, Sobido, they sold on. Duro Neo Saloha, Yas of Yane, the Alano Boaga, Sondo Leve, Piapsede, come, Masonaya, Masonaya, the Dreja, Yas of Yaye. The Yadamago, Manalaya, they come. Then they are woke at Lufu Sure, Queen Yiji, Songsho Nina Gaja. Tachi Adinyam, a piece of Nevu Solution, Palabe Adinyam, piece of me, so much Panita, Sipsitibo. And of Yaswa Vialu Sure, Panita, Sinne, Turu, Madrid, so laya the Ibeja, Songsho Nina Gaja. Yasavya got Satema, Mahasani Yoda, a GJ, Sonshon Dwajavi, Namabogo saying, same account, they look you up. Turu, Yasavya, the King Guramya, Dilu, Sonshon Dwajavi, Yasavya, ne Didi, Line, Luedwa. Erelu, Payane, the Balauta, Naucha Pima, Somesu, Alara Kalamajiale, the Arutemia Yatwane. Then Yatare saw him, Yasavia, say good at him. Udaka Rama Buddha, the same name as solution, did it to Charet, the Arutemia, the Yatwa, nine nail, Queen Yeni, and she did it with you. Eri Queen Yeri, Druha, Sonshon Nina, Dwajale. Dajamu, the get Pandita Sure Pukune Dreamer, PP Wawa, Jujesu Sura Yarapit. Tama Pandita Neya, Tama Achula Paya. Yasavialu, the get Jenya Shipukune Dreamer. Nevan Chana Sure Chana Tio. Nanyaoka look in at Chana Tio, Yashin Napit. Dajamu, a bound thing, Sura, block Yiji de Sura, Senna Senin Chija. Mimiro, Twisson, Pontinia, Puguye, Dainda, Light, Mimiro Male, Konyo Chana, Siamu, Mayamu, Pavia Chana Murin, and she, oh? Eh, Jibuado de Muri, Sora, the Kego, Pinya City, Boma, Pontin Sasayamu, Muti Piro, Nere Taragam, Yam Yazo, Chilevis, Tiganik, Kima, Leve. Chipon to the door at Pinya net at the Muire Boguria, Kuni Mujo, Chipon to the daughter. Erelu Kuni Mu Mayare Boguri Jano. Chipon to the moves, my social yarnable. Najamo Lubuama, about the Nayap, so at him. Palane Drissoare Bogu, Pandita Drissoare Bogu, Tinapu, Tina Uye. Webya Chana Muha, Lome Chima Lare, Drusu. Dajamu Yas of Yanga Malane Masong Zilushi, the get
Mahasulachi, Mingala Shire Yajibe. Palane, so meet Nijin divene. Mingala came arming and absent in a little. Panita Sure Pogone, so see me genuine, Mingala Shire, to do so. Yamalu Murega, Mingala go Nedajare, Mingala Soma, Chipwa to the Chin, John Diao, to do so. Tajamu Mingalanti. Eighty Karana Chibwa Chenye Chaundaya Hoti Karana Tute Chenye Chaundaya Tava Tambati Karana Pisomu Aloye Chaundaya Mingla Suraha Pipi Sone Pipi So Mugu Possum Binane Chaundaya Solurabo Ajamu Luwa Yala Visue Pinyasine Pogone, Pompin, Naimbo, Poyiro de Rui, Josa, Atoja, Arabsete. Yasavyaga Palane Panida, Patepiro, Hotara de Sile. Nogajima, Pia Aneri Chungamia, Palane Patate. Kanyu Chanari Chungamia. Panita Sure, Pinyasi, Pokune, Patat Pinyasi Chow, Pia and the Chongare Lum, she would it. Pala Chong, Pia and the Chongare. Tajamu, that's why I had Sagana Koji, Tapati Payo, Palo, Pia and Sira, Pala, Apati Payo, Panito, Pia and Mesiraga, Panita. The Gego Pinya Sire, Pogone, Pinya Messire, Pogo. Every time I quebia chanare, Lutra Dago, Jute Yawse Mua, Alongo Quebiare, to the Sulpo. Eh, Palasore Pogone, Padabi, Sironga, Turosin, Turomia Deja, Palasurago, Mamie Mayazine, Palae, Adam Majaviazi, Nelodon, Sudonia. ဘုရားတို့တွေအဲ့လောက်တောင်ဆုမတောင်းကြဘူးဘာဖြစ်လို့တော့ဆိုရင်ဘာလားအကြောင်းမသိဘူးဒီပညာမရှိတဲ့ပုဂ္ဂိုလ်ရဲ့အကြောင်းမသိတော့ကိုယ်ပဝန်းကျင်မှာရှိနေတာကိုယ်အတွက်ဘယ်လောက်ထိအောင်အန္တရာယ်များသလဲဆိုတာကိုမသိကြဘူးရသဗျာကဥပမာတစ်ခုပေးထားတယ်လောကကြီးမှာပြဿနာတက်သမျှဘာလာကြောင့်တက်တာတဲ့ပဏိတဆိုတဲ့ပညာရှိကြောင့်ဘယ်တော့မှမတက်ဘူး အတိပညာကင်းမဲ့သူတွေကြောင့်ပြဿနာတက်ရတယ်ဥပမာမြတ်စွာဘုရားကပြောတယ်ညမစကပုံမှာရှိတဲ့အတိုင်းအမိုက်ကစပြတ်တ်မီးလောင်ဆိုတဲ့စကားဟာမြတ်စွာဘုရားဟောကြားတဲ့ဒေသနာတော်ကဆက်နွယ်လာတဲ့စကပုံသာဖြစ်တယ်ပေါ့မြတ်စွာဘုရားဟာလောကမှာတန်ဖိုးမရှိတဲ့နေရာတွေဒေဘုတ်တွေကစပြီးလောင်လိုက်တဲ့မီးဟာ တမ္ဘိုးချီမာတဲ့အိမ်တွေတိုက်တာတွေထီအောင်ကုဆက်လောင်ချမ်းသွားရတယ်တမ္ဘိုးမရှိတဲ့အမိုက်ပုံကနေစပြီးလောင်လာတဲ့မီးဟာတမ္ဘိုးရှိတဲ့အရာတွေကိုဆက်သွဲပြီးတော့လောင်ချမ်းသွားစေတယ်အဲ့ဒါလိုပဲတဲ့လောကမှာဆင်းရဲဒုက္ခကြောင်းသမားတွေဟာအသိပညာခင်းမဲ့တဲ့လူတွေကြောင့်ဒီဒုက္ခတွေကြောင့်ညာ အသိပညာရှိတဲ့ပုဂ္ဂိုလ်ကြောင့်လောကမှာအနေရကျုံနေဆိုတာမရှိဘူးလို့ဒီလိုပဲမြတ်စွာဘုရားဟောကြားဆုံးမခဲ့လားရှိတယ်အဲ့တော့ဇာတကစတိုရီတွေမှာတကယ်ပညာရှိတွေကနေဘာလနဲ့ပဏိတနဲ့ပတ်သက်ပြီးတော့ဘာလကိုဝေးဝေးရှောင်မှုပဏိတဆိုတဲ့ပညာရှိပုဂ္ဂိုလ်တွေနဲ့သာတွေ့ကြုံရဖို့ဆိုတာတကယ်ကို สุตองปัฏฐานปุบปิ๊ดอยู่ได้อเนถาမျိုးတောင်ရှိတယ်ပေါ့ဘာလာဆိုတာဝေးရှောင်ညင်ညာဘာကြောင့်နှုံးဆိုရင်စဉ်းစားကြည့်လေဥတိမစ္ဆံကုသခေနယောနရောဥပနိရှတိကုတာပိပုတိဝါယံတိအေယံဘာလူပသေဝနာဒီစကားလေးကိုကြည့်တမန်မြတ်နဲ့
ngapi kong wu tok ta me suye. Eri tamam ye ha ngapi po ye anani kuse toare ere. Todu e adipi nyang kemere pokune om ten sasamiro ne me solushe. Ane so tugu chong ju biro. Kondren sura mayau sodre mayana ne diru sura. Anezo, kuya tere ham kongro. Tajamu, halane pondin sasayan resura. Anezo, tere ngong mayana ngu lu sulu de po. Pia duri ye, temien te mu kaya, kom yade, anetari ku mayana ngu. A Pienya Shippogone, Palmi Sui, Mimi Kurenga, Pienya Machine O. Pa Anamma, Mujane, Anam Machine, Payuane, Savevano, Mialivano, Mujane, Nancy, Bangliu, Tolai Mesui. Eri Panye, Mujane, Yan, Anamniha, Payuati on Gusset Dwar. Panida sore pinya sire pogurine, pontin sasane poguma. The cha kong yu chanari, mayalengasa, kong trianguro, senan tensi nine edu, dirusuramo. Da anezo judia upiopia. Nezo judia. Tajamu luwa yaula vi solution. Abao antin na yau tega, de yaugu yuicheta po luwa. Mimi Kurai Leve, Dipinya Keme, the Voshesiabu. Mimi Kurai Leve, Dipinya Shidupia, Josa. Erelu Josa Ato Champion Dale, Chipa Tote Musura, Yashipio. Pawama, Mingla, Nepiso, Nepua, Vipsete, Luxor. Ero Nisine, Lua, Yala, we say, Matame, Mania, Matame. Go low needed a loadie, Senajibo. ကိုလုံနေတဲ့အလုပ်တွေဟာအများကောင်းကျိုးအတွက်လုပ်သလားကိုကောင်းကျိုးအတွက်လုပ်သလားနှစ်ဦးလုံးကောင်းကျိုးအတွက်လုပ်သလားအခုလုံနေကြတယ်ပဋ္ဌာန်းဖြူစင်မေတ္တာနော်ဒီကုသိုလ်ကောင်းမှုကိုလုံနေကြပုဂ္ဂိုလ်တွေမိမိကောင်းကျိုးချမ်းသာတဲ့သူတော်ဘာကောင်းကျိုးချမ်းသာတွေဖြစ်ပေါ်ရ ပရဟိတလုပ်ငန်းတစ်ခုလုပ်နေကြသူတို့လုပ်တဲ့လုပ်ရသည်တစ်ဖက်သားတွေပေါ်မှာကောင်းကျိုးချမ်းသာတွေကိုဖြစ်စေအဲ့ဒီကောင်းကျိုးချမ်းသာတွေကိုဖြစ်အောင်ဆောင်ရွက်တဲ့ပုဂ္ဂိုလ်တွေပြောမယ်ဆိုရင်ပဏိတလို့ဆိုတယ်အသိပညာရှိတဲ့ပုဂ္ဂိုလ်စင်းထဲမှာပါဝင်နေပေါ့သူတို့ ਨੇ ပရဟိတတဖက်သားရဲ့အကျိုးစီးပွားကိုဆောင်ရွက်ကြတယ်ဆိုတဲ့အခါမှာဘာရှိဖို့လိုအပ်တယ်လဲဆိုအကျဉ်းနာနဲ့ပညာဒီနှစ်ခုရှိဖို့လိုအကျဉ်းနာတရားဆိုတာကရုဏာကရုဏာဆိုတာအခြေရှိမှတဖက်သားရဲ့အခက်အခဲတွေကိုစာနာထောက်ထားတတ်တယ်ပေါ့တဖက်သားရဲ့အခက်အခဲတွေကိုစာနာထောက်ထားပြီးဖြေရှင်းပေးခြင်းစိတ်ရှိ ปัญญาရှိမှသာလေမှန်ကန်တဲ့နည်းနဲ့ဖြည့်ရှင်းပေးနိုင်တာဖြစ်တယ်အေကရုဏာတော့ရှိပါရဲ့ပညာမရှိဘူးဆိုရင်လွယ်မအောင်ပါပညာတော့ရှိပါရဲ့ကရုဏာခင်းမဲ့တယ်ဆိုရင်စာနာထောက်ထားမှုရှိကြမှာရှိတယ်ဒါကြောင့်မို့ပရဟိတလုတ်ကိုလုတ်တဲ့ပုဂ္ဂိုလ်မှန်တယ်များအကျဉ်းနာနဲ့ပညာဆိုတာရှိကိုရှိရပညာဒီနှစ်ခုရှိမှပရဟိတလုတ်အောင်မြင်အောင်လုပ်နိုင်တယ်လို့ သူတို့ဆိုတာအေဒီနိယမှာလူလောကအတိုင်းဝိုင်းမှာမြတ်စွာဘုရားမေတ္တာကရုဏာမုဒိတာဥပေက္ခာဆိုပြီးတော့ဗြဟ္မဝိဟာရမြင့်မြတ်သူတို့ရဲ့နေထိုင်မှုဆိုတာဟောကြားဆုံးမထားတာရှိတယ်။စာပေကျမ်းကမှာတော့ဗြဟ္မဝိဟာရလို့ဆိုတယ်။တိုးတော့မြန်မာစကားမှာတော့ဗြဟ္မစုဆိုတဲ့စကားလုံးကိုသုံးတယ်။ ဗြဟ္မစုဆိုတာဗြဟ္မစရလာဒီပါဠိစာပေမှာတော့မြင့်မြတ်သောနေထိုင်ခြင်းလို့ဒါဆိုတယ်။
မြတ်တော်ကျင့်ကြံမှုဆိုတာကြတော့ဗြဟ္မစရိယာဆိုတာကြမဂ်ရှင်ပါကျင့်တယ်အဟုတ်သုံးတယ်ဒါစာပေအသုံးကိုပြောတာအဲ့တော့ဗြဟ္မဝိဟာရဆိုတာမြင့်မြတ်တော်နေထိုင်မှုဆိုစိတ်နေသဘောထားပေါ်မှာမှုတည်တယ်ဒီထဲမှာမေတ္တာကရုဏာမုဒိတာဥပေက္ခာဆိုတဲ့ထဲမှာဘေဟာကအရင်ကြတယ်လဲလို့ဆိုမေတ္တာအရင်ကြတယ် မေတ္တာဆိုဒီမှာမိတ်ဆွေတို့ရဲ့စိတ်ဓာတ်ကိုခေါ်တာမေတ္တာအေးတာမေတ္တာမိတ်ဆွေတွေရဲ့စိတ်ဓာတ်မိတ်ဆွေတွေရဲ့စိတ်ဓာတ်ဆိုတာတစ်ဖက်သားကိုအခြေနေဟိုတစ်ဖက်သားအစဉ်ပြေစေခြင်းတာအဲ့ဒါမေတ္တာဟိတာကာရလက္ခဏာတစ်ဖက်သားကိုအစဉ်ပြေစေခြင်းအခက်အခဲတွေမကြုံစေခြင်းဘူးတစ်ဖက်သားကိုအစဉ်ပြေစေခြင်းဒါကိုမေတ္တာလို့ခေါ်တယ် အဲ့တော့မေတ္တာဆိုတာဖြူစင်နာကြည့်ပဲသို့သောမြန်မာနိုင်ငံမှာသုံးနေတယ်တချို့မေတ္တာကြတယ်တဏ္ဍာရာကပဲကိုနှွယ်ပြီးတော့ပြောနေကြတာဒါကြောင့်မို့ထမရဲ့ဖြူစင်မေတ္တာလို့ဆိုတာတကယ်မေတ္တာအစစ်ယူရမှာဖြစ်တယ်ပေါ့ဖြူစင်မေတ္တာဆိုတာမေတ္တာဆိုတာတကယ်အစစ်မှန်ကဖြူစင်မိသားပဲသို့သောလောကလူတွေကသုံးနေတာ တဏ္ဍာရာကကိုလည်းပဲမေတ္တာလို့သုံးနေတယ်။ဘာဖြစ်လို့သုံးလဲ။တဘာဝချင်းကတူနေတယ်နည်းနည်းစင်စင်တူတယ်။ဒါမှမဟုတ်ရောထွေးသွားနိုင်တယ်လို့ဆိုမေတ္တာရဲ့အနိကယန္တုဟာရာကပဲဖြစ်တယ်။ချစ်ခင်မှုဆိုတာမေတ္တာရဲ့စံကျင်မဲ့တစ်ခုပဲ။ဒေါသအမုန်းတရားဟာမေတ္တာရဲ့စံကျင်မဲ့ဝေသောယန္တုလို့ခေါ်တယ်။နိသောယန္တုကရာကဝေသောယန္တုကဒေါသ။ အဲ့ဒီမှာမေတ္တာဆိုတဲ့သဘောတရားမိတ်ဆွေတွေရဲ့စိတ်ဓာတ်တစ်ဖက်သားရဲ့အကျိုးစီးပွားကိုလိုလားတဲ့စိတ်ဓာတ်ဘုန်းကြီးတို့တွေဒါကိုကိုယ့်ရဲ့ထဲမှာအရင်ရောက်အပြုစုပြုထားဘယ်သူပဲကြည်ကြည်အားလုံးပေါ်မှာအကျိုးစီးပွားကိုလိုလားတဲ့စိတ်ကိုခိုင်ခိုင်မာမာထားနိုင်ပြီဆိုလို့ရှိရင်တကယ်ကိုမေတ္တာကိုအခြေခံခံထားလိုက်ပြီဆိုလို့ရှိရင်ကရုဏာဖြစ်ဖို့လဲလွယ်သွားတယ်မုဒိတာဖြစ
ကျင့်နာတရားထားဖို့လည်းမခက်တော့ဘူးဘာဖြစ်လို့တော့ကိုအကျိုးစီးပွားလိုလားတဲ့ပုဂ္ဂိုလ်တယောက်ဟာအောင်မြင်မှုမရပဲနဲ့နှိမ့်ကြပြီးပြဿနာဖြစ်နေတယ်ဆိုကိုစိတ်ထဲမှာအကျင့်နာတရားဖြစ်လာမှာပဲဖြစ်တယ်ကိုမေတ္တာထားတဲ့ပုဂ္ဂိုလ်တယောက်ကအောင်မြင်ကြီးပွားသွားလို့ရှင်လေဂျယ်လာစီဖြစ်เสียကြောင်းမရှိဘူး မိဘရဲ့မေတ္တာနဲ့နှိုင်းရှင်ကြည့်မိဘဟာသာသမီပေါ်မှာမေတ္တာအပြည့်ဝရမွေးဖွားလာတဲ့အချိန်ကစားပြီးကိုသားကိုသမီးယောဂကင်းစေခြင်းနဲ့လူဘဝမှာတိုးတက်မြင့်မားစေခြင်းနဲ့အသိပညာတွေကျွယ်ဝစေခြင်းနဲ့မိဘရဲ့ရှင်နဲ့နှလုံးထဲမှာဒီတိုင်းပဲရှိတယ်သူ့ရဲ့အကျိုးစီးပွားကိုလိုလားတယ်အဲ့ဒါလိုအကျိုးစီးပွားလိုလားတဲ့သာသမီလေးဟာ တစုံတစ်ခုသောအကြောင်းကြောင့်ကိုထင်တယ်လို့မဖြစ်ဖဲနဲ့နှိမ့်ကြနေပြီဆိုရင်မိဘတွေဟာအကျဉ်းနာတရားဖြစ်ကြတယ်။ဒါကြောင့်မို့လို့ညံ့တဲ့သာသမီကိုမိဘကိုချစ်တယ်လို့ပြောကြတယ်။မှန်ကတော့ကျဉ်းနာမှုနဲ့ပေါင်းဆက်သွားတယ်။မေတ္တာအပြင်အကျဉ်းနာတရားဝင်သွားတယ်လို့သူတို့ဆိုလိုတယ်ပေါ့။အေးကိုသာသမီလေးဟာကြီးပွားတိုးတက်လာပြီဆိုဘယ်မိဘမှဂျယ်လာစီဖြစ်မှာမဟုတ်ဘူး။ဝမ်းသာနေကြ
ကိုယ်ယူပြီးတော့ပြောတတ်တယ်မိပါတယ်အများကြီးပဲအရက်ထဲလဲပြီးတော့ပြောသေးတယ်သူသားဘလို့တော်တယ်ဘာဖြစ်တယ်ဆိုတာပြောကြတယ်အဲ့တော့မိပါတယ်ဟာမေတ္တာကိုအခြေခံလာတဲ့အတွက်ကြောင့်အကျဉ်းတရားလဲပြေဝမုဒိတာဆိုတဲ့ဝန္တာမှုလဲပြေဝဖြစ်ကြတယ်ဒီလိုဖြစ်လာဒါကြောင့်မို့စဉ်းစားကြည့်ရတာမြတ်စွာဘုရားအလောင်းတော်တွေပါရမီပြည့်တဲ့အခါမှာ နောက်ဆုံးမိပါရမီနှစ်ခုကမေတ္တာပါရမီနဲ့ဥပေက္ခာပါရမီတို့သာပါတယ်ပေါ့ဇမဝိရတရားလေးပါးထဲမှာမေတ္တာပါရမီဥပေက္ခာပါရမီဆိုတာနှစ်ခုရှိတယ်ကရုဏာပါရမီမုဒိတာပါရမီလို့ဆိုမထားဘူးဘာဖြစ်လို့မဆိုတာတုံးလို့ဆိုတာစဉ်းစားကြည့်လိုက်မယ်ဆိုရင်
เมตตาสิบิสวยกรุณาเนี่ยมุริตาอล่วยได้กูဖြစ်လာနိုင်တယ်ပေါ့တူတူတွေ့ရပါဘူးအဲ့ဒီกรุณาเนี่ยเมตตาတိတ္တတိဆောက်เสียတောင်မလို့ကိုเมตตาရှင်ထဲမှာရှိတဲ့ပုဂ္ဂိုလ်ဆိုပါစို့ကိုခင်မင်းเนี่ยလူတယောက်မကြမ်းမှာမှာဖြစ်အကျဉ်းသာပွားလာဩသူဆင်းရဲနေရှာတယ်ဒုက္ခရောက်ရှာစီးပွားနေကြနေတယ်ဆိုတော့ ကိုမိတ်ဆွေကိုကျင်နာတရားဖြစ်အေးကိုမိတ်ဆွေအောင်မြင်ကြီးပွားသွားတယ်ဆိုလို့ရှိရင်လဲဝန္တာကြဝန္တာကြမေတ္တာအခိုင်အမာရှိပြီဆိုရင်ကရုဏာနဲ့မုရိတာဖြစ်ဖို့မခဲရင်တော့ဘူးဒါဖြင့်ဥပေက္ခာဆိုတာဘာလဲလို့ဆိုလို့ရှိရင်ဥပေက္ခာကြလို့မေတ္တာရှိထားတဲ့ပုဂ္ဂိုလ်တရားဟာဒီအကျဉ်းတရားထားတာတို့ ဝန္တာရာတို့အဲ့ဒီဘက်နှစ်ခုကိုစိတ်ထဲမှာနှလုံးမသွင်းတော့ပဲနဲ့တရဝါဆိုတာသူကံနဲ့သူလာတာဆိုပြီးစိတ်တည်ငြိမ်မှုနဲ့ချက်ချင်းမုံချင်းနှစ်ခုမထားတော့ပဲနဲ့အေးတရဝါဆိုတာသူကံနဲ့သူပဲလို့ဒီလိုယူဆတာကြတော့ဥပေက္ခာလို့ဒီလိုခေါ်တယ်နောက်တစ်ခုကတော့ကိုကအကျဉ်းသာထားကိုကမုရိတာပွားတော်လည်းပဲ တစ်ဖက်သားကကိုထင်တဲ့အတိုင်ကိုပုံမှာဒီလိုမရှိဘူးဆိုလို့ရှိရင်သူ့ရဲ့လောက်ရတဲ့ကိုလက်တီရှုနိုင်တာလည်းပဲဥပေက္ခာလို့သူတို့ဆိုတယ်လို့ဆိုတယ်နောက်တစ်ခုကတော့ကိုကမေတ္တာရှိလို့ကုညီဆောင်မတော်လည်းပဲတစ်ဖက်သားစီကဘာမှတုံ့ပြန်မှုကိုမမျှော်လင့်တာကိုလည်းဥပေက္ခာလို့ခေါ်တယ်ပေါ့ကိုလုတ်ပေးเสียရှိတာလုတ်ပေးလိုက်တယ်သူ့စီကတုံ့ပြန်လာတာကိုဘယ်တော့မှမမျှော် လောကလူတွေဆိုတာမျှော်လင့်တတ်တယ်ဒါကြောင့်မို့ဘာပြောလဲဆိုရင်မေတ္တာယပုဗ္ဗကာရိနောမေတ္တာရှိသည့်အတွက်ကြောင့်ကိုဟာစတင်ကူညီပေးတယ်အဲ့ဒီလိုကူညီပေးတဲ့အခါမှာကိုဟာကရုဏာမထားနိုင်ဘူးဆိုရင်ငါဘယ်တော့မှကူညီထားတာဒီလိုကငါတောင်မှအတိမှမပြူဘူးလို့ဘာလို့စိတ်ထဲမှာမကောင်းဖြစ်ကြလဲအဲ့ဒါဥပေက္ခာပြတ်နေလို့ပဲ ဥပေက္ခာမပြတ်တဲ့ပုဂ္ဂိုလ်ကြတော့ဥပေက္ခာယပစ္စုပ္ပကာရဏာတိတန္တိဥပေက္ခာရှိသည့်အတွက်ကြောင့်တုံ့ပြန်လာမှုကိုဘယ်တော့မှမမျှော်လင့်တာဟာဥပေက္ခာပဲတူတူဆိုလိုတယ်အဲ့တော့ဥပေက္ခာအလွန်မြင့်မြတ်တယ်လို့ဒီလိုပြောအောင်ချစ်ခင်ညံ့ညောင်းလဲပုံမလုပ်ဘူးမုန်တီချင်းညောင်းလဲပဲဒီကိုလို့ရက်ကိုဖယ်ဖြစ်ဖယ်ရှားပြစ်တာမျိုးမရှိဘူးနောက်တနည်းအားဖြင့်မေတ္တာကရုဏာမုရိတာဥ
ပြောမျိုးပြီးဆောကစားနေပဲဆိုရင်မူရိတာပွားတယ်။ နောက်တစ်ခါကိုထင်းတဲ့အတိုင်းသားလေးကအောင်မြင်ကြီးပွားလာတယ်၊သမီးလေးကအောင်မြင်ကြီးပွားလာတယ်၊မူရိတာတွေပွားတယ်။နောက်ဆုံးမှသူ့အရွယ်နဲ့ရရောက်ပြီးအိမ်တော်ရဲ့သားကြလို့စီးပွားဥစ္စာတွေနဲ့ပြည့်ပြည့်စုံစုံနေတဲ့အခါမှာအကြောင်းကြမဆိုင်ရတော့လို့ဥပိ္ပခာဖြစ်တယ်လို့ဒီလိုသုံးတယ်။စာပေကျမ်းကမေတ္တာကရုဏာမူရိတာဥပိ္ပခာအခါအားလျော်စွာမိဘတွေဖြစ်တယ်ဖြစ်တာရှိတယ်။အဲ့ဒါလိုပ
ဒီမုံမြတ်တဲ့စိတ်ဓာတ်နဲ့စေကုသပေးကြတဲ့တမားတော်တွေဟာလူနာအလုံးကြမ်းမာစေခြင်းနဲ့စိတ်ဆိုလို့ရှိရင်မေတ္တာပဲမကြမ်းမမာလို့မိမိစီရောက်လာပြီဆိုလို့ရှိရင်လူနာရဲ့ယောဂါကိုကြည့်ပြီးတော့ကရုဏာဖြစ်တယ်ကိုစေကုသပေးလိုက်လို့ပျောက်ကင်းချမ်းသာပြီးဆေးရုံဆေးခံကဆင်းသွားပြီးပြန်သွားပြီဆိုရင်မုရိတာဖြစ်တယ် နောက်ဆုံးမှာစံတကြည့်လိုက်တဲ့အခါမှာအင်ကျူရီဘောကုလောက်မရတဲ့ယောဂမျိုးလို့ဆိုတဲ့အခါမှာတက်တာယုံလေးပဲဆေးပေးပြီးတော့နေလိုက်ရတာမျိုးလက်လွတ်လိုက်ရတာမျိုးကြတော့ဥပိ္ခာလို့ပြောပြောအဲ့တော့အခါအားလျော်စွာဒါတွေကဖြစ်လိမ့်ဖြစ်တာရှိတယ်အဲ့ဒီလိုမြင့်မြတ်တဲ့အနေအထားမျိုးတွေနဲ့
လူလောကမှာနေနိုင်အောင်ဘုန်းကြီးတို့တို့ကြိုးစားကြရမှာဖြစ်တယ်ပေါ့အဲ့ဒီမှာဘာလဆိုတဲ့ပုဂ္ဂိုလ်တွေ လူတွေဟာမတွေ့ကျင်ညာဘူးပညာရှိသူတော်ကောင်းတွေဟာမတွေ့ကျင်ညာဘူးပဏိတဆိုတဲ့ပညာရှိတဲ့ပုဂ္ဂိုလ်နဲ့သာတွေ့ကျင်ညာတယ်ဘာဖြစ်လို့လဲဆိုရှေးကသူတော်ကောင်းတွေဟာဆုတောင်းကြတယ်ဘာလန်နတ်ပတိနတုနေလူမိုက်ဆိုတာကိုသတင်းလည်းမကြားခြင်းဘူးမြင်လည်းမမြင်ဘူးသတင်းလည်းမကြားခြင်းနတ်ဆာဘာလီနတ်တောင်းဝတိ အသိပညာမရှိတဲ့ပုဂ္ဂိုလ်နဲ့ဘယ်တော့မှလည်းအတူမနေခြင်းဘူး။ဘာလေးနန္လာပတ္တန္လာပံနဂရေနသရောစေ။သူနဲ့လည်းဘယ်တော့မှစကားစမြည်ဆွေးမြေးပြီးမပြောခြင်းဘူး။မပြောပြရစိတ်နဲ့ဒီလိုဆိုလိုတယ်နော်။အဲ့တော့အသိပညာမရှိတဲ့ပုဂ္ဂိုလ်နဲ့တွေ့လည်းမတွေ့ခြင်းဘူး။သူ့အကြောင်းလည်းမကြားခြင်းဘူး။သူနဲ့လည်းအတူမနေခြင်းဘူး။ စကားစမြည်လဲမဆွေးနေခြင်းဘူးတဲ့သူ့ပေါ်မှာသဘောကျတာမျိုးတွေလဲမဖြစ်စေခြင်းဘူးသူတို့ဆိုလဲဘာဖြစ်လို့ဒီလောက်တောင်ဘာလကိုကြောက်ရွံ့ကြတလဲလို့ဆိုတဲ့အခါမှာအဖြေကတော့အနယံနယတိဒုံမေတော်အသိပညာကင်းမဲ့တဲ့ပုဂ္ဂိုလ်ဟာနီလံမဟုတ်တာကိုနီလံအတဖွဲပြောတတ်တယ်လုတ်တတ်တယ် นีลัมมะจาเดอลุเตโหลุตัดเดสวะซุเบยาเวဖြစ်ဖြစ်ဘာလဆိုတဲ့ပုဂ္ဂိုလ်ကလှုပ်လိုက်လို့ရှင်ပျက်စီးသွားတာများငါ90ဇာထဲမှာပါတဲ့ဒီဥယျာဉ်ကြီးကိုဖြတ်စီးတဲ့မြောက်ဥပမာပြောတာဥယျာဉ်ကြီးကိုတပင်လေးတွေစိုက်ပြိုးထားပြီးတော့မြောက်ကြီးတစ်ကောင်ကိုဥယျာဉ်မှုခန့်လိုက်ဥယျာဉ်မှုခန့်လိုက် ဥယျာဉ်မှုခန့်လိုက်တဲ့အခါကျတော့အဲ့ဒီဥယျာဉ်နဲ့ရှိတဲ့အပင်လေးတွေကိုသူ့ကိုရေလောင်းမို့ထိန်းသိမ်းဆောက်ရှောက်ဖို့ထားတဲ့အခါသူကသူ့ညာလေးတစ်ထွာတစ်မိုင်းနဲ့စဉ်းစားတယ်အမြင့်ရှည်လို့ရှိရင်ရေပိုလောင်းမယ်အမြင့်တိုလို့ရှိရင်ရေနည်းနည်းလောင်းမယ်ဆိုပြီးရေလောင်းကနေတိုင်းအပင်ကိုနှုတ်နှုတ်ကြည့်တာအမြင့်လေးတစ်ထွာလောက်ဆိုရင်ရေလေးတစ်ခွက်ပဲလောင်းအဲ့တော့ နေတိုင်းရေလောင်းတိုင်းရေလောင်းတိုင်းသစ်ပင်ကိုနှုတ်နှုတ်ကြည့်ပြီးမှရေလောင်းတာဖြစ်သွားကြတယ်သစ်ပင်တွေဟာအကုန်သေးကုန်ဥယျာဉ်ကြီးတခုလုံးပျက်စီးသွားတယ်ဒီလိုငါ90ဇာတ်ထဲမှာရှိတယ်အဲ့ဒါမျိုးကိုဆိုလို့တဲ့အနယံမလုတ်တဲ့နာကိုလုတ်တဲ့နယ်လို့ထင်းနေတယ်နီလံမဟုတ်တာတွေကိုနီလံလို့ထင်ပြီးတော့လွဲမှားစွာလုတ်တယ်အလွဲမှားလုတ်တယ်ခဏိခေတ်မှာလည်းပဲ စဉ်းစားကြည့်နော်တလောကပဲသတင်းကြားခဲ့တယ်မိလောင်တဲ့ကိစ္စတွေနဲ့ပတ်သက်လာလို့ရှင်ဓာတ်စီတို့ဒီဆယ်တို့ပုံနေနာမှာမိဆိုတာအလွန်အနယ်များတယ်သို့တော့စဉ်းစားညာအားနေတဲ့ပုဂ္ဂိုလ်အဲ့ဒီနာမှာသွားမိချစ်တာတို့လုတ်ပြီးမိလောင်တလောကပဲဘောင်စာကြီးတစ်ခု ဘောင်စာကြီးတစ်ခုပြောင်းအောင်မဆေးပဲနဲ့ဘာလုပ်လဲလို့ဆိုဝထိန်သွားတို့လူရောဘောင်စာရောမီးလောင်သွားတယ်ဆိုတဲ့မကြခင်မှာဖြစ်သွားတာနော်စဉ်းစားညာမရှိဘူးဆိုရင်ဒါကြိုးသွားကင်လို့တည်တဲ့လူနဲ့ဒီမလုတ်တာမကင်တာနဲ့စဉ်းစားညာကင်းမဲ့ပြီးတော့လှုပ်လို့မီးလောင်သွားတာတို့ဒါမျိုးတွေလည်းအများကြီးပဲရှိတယ်အဲ့ဒါကြောင့်မို့ ဘာလဆိုဒီမှာအနယံနေတိဒုံမေတော်နီလံမဟုတ်တာတွေကိုနီလံသဘောထားတယ်အဓုရာယနိယုံစတိမလုတ်တဲ့နာတွေကိုလုတ်တယ်မကြိုးစားရမယ့်ဟာကြိုးစားတယ်ဒုံနယောတေယသောဟောတိတမ္မာဝုတ္တောပကပတိမကောင်းတဲ့နီလံတွေကို तू ကသဘောချတကယ်ကိုဒီ
ติชาเต็มปะပြီးတော့ပြောရင်လည်းသူကစိတ်ဆိုးတတ်တယ်ဝိနည်းယံသောနာသနာတိလူရောဂရဲ့စီမင်းစီကံဆိုတာလည်းမသိဘူးဒါကြောင့်မို့ตาทุตัตตะอัตถตนาဒီလိုအသိပညာကဲမဲ့တဲ့ပုဂ္ဂိုလ်เนี่ยမတွေ့ရတာပိုကောင်းတယ်လို့ရှေ့ကပညာရှိတယ်ဒီလိုအပေါင်းအသင်းမျိုးကိုတော့ရှောင်ရှားကြတယ်ဘာဖြစ်လို့ဒုက္ခပေးတယ်သူကသူနေလဲဒုက္ခပေးတတ်တယ်လေ ကြည့်လေဒီအမေနှစ်ဖူးမှာမက်ကြီးကြိုက်နေလို့မောင်းထောင်းနေရင်ကအနိနာမှာရှိတဲ့သမီးကိုပြောတာငါသမီးအမေနှစ်ဖူးမှာမက်ကြိုက်နေတယ်မောင်းလိုက်စမ်းမှာဟဲ့ပြောတော့ဘာလုပ်လဲအနိနာရှိတဲ့ချက်ပွေးနဲ့အမေနှစ်ဖူးကိုထုတယ်မက်ဆိုပြီးတော့ထုလိုက်တာအမေနှစ်ဖူးကွဲပြီးသေပါလေရောသေတဲ့အခါကျတော့ငိုလိုက်တာမပြော မသိဘူးလားမထုခင်ကမက်ဆိုပြီးတော့ထုတာလေမက်ဆိုတဲ့ကောင်ပြန်သွားမှာပေါ့အဲ့ဒါလူဟာမျိုးကိုဘာလာလို့ခေါ်တာကဲကြည့်လေဒါကြောင့်မို့လို့ရသော်ဗျာဟောတဲ့ငါ50ဆရာတက္ကတိမှာတေရောအမိတော်မတိရဥပိတော်ရံသူပဲဖြစ်စေပညာရှိရင်ကောင်းတယ်မိတ်ဆွေပဲဖြစ်စေပညာကင်းမဲ့မကောင်းဘူးလို့ဒီလိုဆိုလို့ ဘာလာဟာလွယ်လွယ်ချောချောအလုပ်တွေကိုလုပ်လို့ရှိတယ်ဒါကြောင့်မို့လို့ဘာလာနဲ့မတွေ့တာကောင်းတယ်ပညာမရှိတဲ့ပုဂ္ဂိုလ်မတွေ့တာပဲကောင်းတယ်ဒီလိုဆိုတာလုံလိုက်ရင်တလွဲတချော်တွေကုန်ဖြစ်တယ်ဒါဖြင့်ပညာရှိတဲ့ပတ်သက်တဲ့အခါကျတော့တကယ်ပညာရှိပုဂ္ဂိုလ်တွေကလည်းမိမိလိုမိမိတဲ့ပညာရှိတဲ့ပုဂ္ဂိုလ်မျိုးမျှော်လင့်ကြတယ်တွေ့ကြတယ်ဒါကြောင့်မို့သူတို့ဆူတောင်းကြတယ် ဓီရံပတ္တိသူနေဓီရံပညာရှိတဲ့ပုဂ္ဂိုလ်စဉ်းစားဆင်ခြင်တတ်တဲ့ပုဂ္ဂိုလ်မျိုးကိုမြင်ဉ္ဇနေတွေ့ခြင်းနဲ့သူနေဓီရံသူအကြောင်းကြားခြင်းနဲ့ဓီရေနတဟတံဝတိပညာရှိတဲ့ပုဂ္ဂိုလ်နဲ့အတူနေခြင်းနဲ့ဓီရေနံလာပတံလာပံတံကရေတင်္စရောစေ เอ๊ะตะแกโกอติปัญญาရှိတဲ့ပုဂ္ဂိုလ်เนี่ยစကားလေးပြောခြင်းနဲ့ဆွေးနွေးခြင်းနဲ့အဲ့ဒါကိုပဲနှစ်သက်တယ်မြတ်နိုးတယ်တဲ့ဘာဖြစ်လို့ပညာရှိတဲ့ပုဂ္ဂိုလ်တွေ့ခြင်းရတာလဲဘာကြောင့်သူနဲ့ဆွေးနွေးပြောဆိုခြင်းရတာဆိုနယံနယေတိမေတာဝီအติปัญญาရှိတဲ့ပုဂ္ဂိုလ်တကယ်ကိုနိမန်လမ်းမှာအမှားရွေးမရှိလုတ်တတ်တယ်အဓုရာယနာယောဇတိမကြိုးစားရမယ့်နေရာမဟုတ်တဲ့နေရာတွေဘယ်
ทุกขโมเตยะโตหติตุหาเอมตังมะติมุ่ยปิตัมมาโหโตนักกุปติสกาเปียวโลชินเลยบรมสิทธิ์ซูเรโซราไม่ใช่มัมมังกังก็เปียวเองอโจเนเจ้าเนเปียวเองลักขันตัมมาโหโตนักกุปติสินตาริพุทธราไม่เทียมะตะคาตรงอ่ะอมัตตะเมติงงานสาเลก็ช่อจาเลย ကိုရင်လေးတွေကအရှင်ဘုရားအရှင်ဘုရားသင်္ကန်းကြီးရှင်းကြနေပါတယ်ဆိုတာရှင်သာရိပုတ္တရာကကြည့်လိုက်တော့ဟုတ်သားပဲဆိုပြီးသင်္ကန်းပြင်ဆင်ရမ်းပြီးတော့ကိုရင်လေးကိုဘက်ကိုလက်ဦးလေးချီပြီးတော့အရှင်ပြေသွားပါပြီလားလို့မေးတယ်စိတ်မဆိုးခဏိခေတ်မှာဆိုလို့ရှိရင်ငယ်ရွယ်တဲ့ပုဂ္ဂိုလ်ကပြောရင်လားမရှိနဲ့ဆိုတာမျိုးအရှင်ပြောပါမယ်နော်ရှားမရှိနဲ့အဲ့တချို့ကြလို့ရှိရင်နည်းနည်းအရာရှိမင်းကဆရာလားငါကဆရာလားအဲ့ဒါလို့တုံ့ပြန်မှုတွေစိတ်ဆိုးတဲ့သဘောတွေပဲဖြစ်လို့မိဘတွေကလည်းပဲထို့တူပဲသာသမီကနေဟာအမေပဲလို့အဖေပဲလို့လို့မန္တလားမမှန်ဘူးလားဆိုရင်စကားကိုမကြည့်တော့ဘဲနဲ့မင်းကအဖေလားငါကအဖေလားငါလားမရှိနဲ့ဆိုတာမျိုးနဲ့တုံ့ပြန်နေရှိကြဟော အေးတကယ်ပညာရှိပြီဆိုတဲ့ပုဂ္ဂိုလ်ကြတော့ပြောတဲ့စကားပေါ်မှာကြည့်ပြီးတော့ဘုရားမှာစိတ်ဆိုးတာမျိုးမရှိဘူးတဲ့ဒီလိုဆိုလို့ဝိနယံသောပသနာတိကိုကျင့်တရားနဲ့ပတ်သက်တဲ့ဒါတွေလဲနားလဲတယ်ပါဓုတေနသမအေးသူနဲ့တွေ့ရတာအလွန်စိတ်ချမ်းသာစရာကောင်းတယ်ပေါ့ဒါကြောင့်မို့သူတော်ကောင်းတဲ့ပဲတွေ့ပါစေဆိုပြီးဒါကိုဆုတောင်းကြတယ်ပေါ့
ဘုန်းကြီးတို့သီရိလင်္ကာမနေတော့ကတိဟုဆရာတော်တွေကအင်းဒီမှာဆွမ်းစားကွန်စားတရားဟောပြီးတဲ့အခါစုတော်လေးချပြီးတဲ့စကားလေးရှိတယ်။ဣမိနာပုံညကံမေနမာမေဘာလတမဂမောတတံတမဂမောဟောတုယာဝနိဗ္ဗာန်ပတ္တိယသူတို့ချပြီးလေးရှိတယ်။စပြီးတဲ့မှာတော့မပါဘူးတေချာရေးထားတယ်အားဖြင့် အိမိနာပုံညကံမေနအိကုတုကံကြောင့်မမေဘာလတမဂမောငါဟာဘယ်တော့မှဘာလတွေနဲ့ပညာမဲ့တဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းဆောင်ရပါလို့ဤတတံတမဂမောဟောတုပညာရှိသူတော်ကောင်းတွေနဲ့သာပေါင်းဆောင်ရဝနိဗ္ဗာန်ပတ္တိယနိဗ္ဗာန်ရသည့်တိုင်အောင်ဘာလတွေနဲ့ပညာမဲ့တဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းရပဲ ပညာရှိနဲ့ပုဂ္ဂိုလ်တွေနဲ့သာပေါင်းဆောင်ရပါလို့ဤလို့ဆိုတာဆုတောင်းနဲ့မှာထက်တောင်းထားတာတွေ့ကြရအိမိနာပုံညကံမေနမာမေဘာလတမဂမောတတံတမဂမောဟောတုယာဝနိဗ္ဗာန်ပတ္တိယဆိုတယ်အဗ္ဗဓမ္မကောင်းတဲ့ဆုတောင်းလေးရှေးကဘုရားလုံးတော်ကြီးတွေဟာဘာလနဲ့မဆုံးမီးဖို့ပဏိတဆိုတဲ့ပညာရှိတွေနဲ့သာဆုံးမီးဖို့ဆိုတာ တကယ်ကိုဆုတောင်းခဲ့ကြတဲ့အရာတွေဒါဖြစ်တယ်ဆုတောင်းရမယ့်အရာလူလောကမှာအပေါင်းအသင်းဟာနှစ်ယောက်ပဲရှိတယ်ဘာလဆိုတဲ့အသိပညာကင်းမဲ့တဲ့ပုဂ္ဂိုလ်နဲ့ပဏိတဆိုတဲ့ပညာရှိတဲ့ပုဂ္ဂိုလ်နှစ်ယောက်သာဖြစ်တယ်အဲဒီနှစ်ယောက်ကိုပေါင်းသင်းဆက်ဆံမှုကြောင့်ဖြစ်ပေါ်လာမဲ့အကျိုးဆက်အလွန်ကွဲပြားခြားနားလာတယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိတ္တာအပေါင်းတို့ဒ
ဒီလိုရထားတဲ့လူဘဝမှာအပေါင်းအသင်းနှစ်ယောက်ကြုံတွေ့ချာရမှာဖြစ်တယ်တယောက်ကအသိပညာကဲမဲ့သူတယောက်ကအသိပညာရှိသူအသိပညာကဲမဲ့တဲ့ပုဂ္ဂိုလ်ဘယ်တော့ခါမှမတွေ့ပြရလို့မတွေ့ပြရစေနဲ့အသိပညာရှိတဲ့ပုဂ္ဂိုလ်မျိုးသာတွေ့ပြရစေလို့ဆုတောင်းကြရမှာပဲဖြစ်တယ်ဗောနန္ဒရာထဲမှာ အသိပညာရှိတဲ့ပုဂ္ဂိုလ်နဲ့ပေါင်းသင်းခြင်းကြောင့်ဆင်းရဲဒုက္ခရောက်ရတယ်ဆိုတာမရှိဘူးဘဝမှာအစဉ်ပြေပြီးကောင်းကျိုးချမ်းသာတွေရနိုင်တာဖြစ်လို့ပညာရှိသူတော်ကောင်းများဟာအခုလို့ဆုတောင်းဆုယူပြုကြတယ်အေးတရားချက်ခင်သူတော်စင်ပြိတ္တာပေါင်းလူဘဝရလာတဲ့အခါမှာမံကန်တဲ့အသိပညာရှိတဲ့ပုဂ္ဂိုလ်များသာတို့တွေပေါင်းသင်းရပါလို့အေးလို့ဆုတောင်းပြီးမိမိတို့ကိုယ်တိုင်လည်း အသိပညာကျွယ်ဝသူဖြစ်အောင်ကျင့်ကြံကြုတ်ကုန်အားထုတ်ကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီမှတ်သားပြီးပညာရှိသူတော်ကောင်းဖြစ်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပို့ရအောင်တတ္တဝါများစွာ ပေးရန်ကွာ ချမ်းသာကြပါစေ တတ္တဝါများစွာ ပေးရန်ကွာ ချမ်းသာကြပါစေ မေတ္တာရည်ချမ်း သုံးငါးဖြံ ငြိမ်းချမ်းကြပါစေ မေတ္တာရည်ချမ်း သုံးငါးဖြံ ငြိမ်းချမ်းကြပါစေ သေချမ်းမာလောယသန္တပြေပါစေလောယသန္တပြေပါစေသေချမ်းမာလောယသန္တပြေပါစေလောယသန္တပြေပါစေဟောလန္တတုခပင်ကစားမေတ္တာပုန်နေတုတင်ကမာ မနောသရတိသဗ္ဗေတံဘဝယံတုတုက္ကနကမေတ္တာပုန်နေတုသင်္ကမစုပေါင်းပုအမေတ္တာဟုရောင်မြူပဝင်းဝေလာမင်းနေရောင်ခြင်းရှက်ယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျင့်မဲ့ဥဒုံလုံးစုံများစွာတတ္တဝါတို့မနောသရတိမြင်မြဖြူစင်အေကြည်လင်းသည့်ရေစင်ပြည်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌
Dukkha bhengasa sintavara imya jita daya bhuinlan chanda dukkha rihudo kumudra javanodhi. Honglanda vanta shemyu vomong lulie jinyu vajyong phupvenya goni pshimi. Dukkha naka li au li de yoshe tenbyam bidi rihudo jananodhi. Bhava yandu kaunswa madhvi chai lai yu nija vasi gondadhi.